ုရင်ဒါမှတ်တမ်းလုပ်ပါမှတ်တမ်းလုပ်မယ်ဆိုရင်ဒီကမာကြီးတို့ဒကာကြီးတို့ခွင့်ပြုသလားဗျဒီကမာကြီးတို့ဒီဘုရင်ဒီသာသနာမှာယောဂီတွေတအားများလာတော့အဖွဲ့ဝဲအဖွဲ့ငယ်ကြီးကျူရင်လေ့ကျင့်တာတွေဖြစ်လာတယ်ကျူရင်လေ့ကျင့်တာတွေရှိတော့ကျူရင်လေ့ကျင့်မှုဟာဦးဇင်းတို့တရားအချောသဝင်ပြီးတဲ့ပုံပုံတွေကိုတရားအခြေခံပြန်ပြခိုင်းတယ်အဲ့လိုအခြေခံပြပြနေလို့ရှိရင်ဘယ်လိုအခြေခံစပြရမလဲဆိုတာအဲ့ဒါကိုမှတ်တမ်းလုပ်ပါအဲ့လိုမှတ်တမ်းလုပ်လို့ရှိရင်ဒီဓာပြားကိုကြည်ကျင်အဖြစ်အဲနောင်သူတို့အသည့်အသည့်ပုံပုံတွေကအထူးတင်စရာမလိုတော့ဘူးပေါ့ဦးစင်တရားတင်ပြတာကိုပဲအဲကြည်တာနဲ့ဟိုအသည့်ဝင်မဲ့ပုံပုံတွေကဘယ်လိုကြည့်ရမလဲဆိုတာနားလည်ပါလားအဲ့တော့လုံးမချိနေရတယ်ချမ်းသာတကကြီးကဘုဘယောဂီနင်ဟာမဟုတ်ပါဘူးအမောင်မီးစင်ရှင်ပြရတော့စွန်းလုံးတခါကြီးကလေဒီလေဒီမကျင်းနောက်ကယောဂီကဟုတ်ပြီဒီဘက်ကကမကြီးအောင်လေဒီရောတိန်းတိန်းရပဲတိန်းကျင်တယ်ဒီဆရာရောနဲ့ဆရာကြီးပါဘောဟုတ်ပြီဘုရားကကမကြီးအောင်ဒီရောငါမိုးဖို့มาคนนี้เออเชียนอาลิซาลันดีมาเนี่ยคืออ๋อสิมาสิโมโมก็เหมือนกันอ๋อครับอืมโมโมก็นะพี่เหรอเสียนี้อุดันน่ะนี่ยังมาได้เจออุปกมาได้เจออืมแต่เราก็รู้ดูแล้วมันวนน่ะเสร็จนี่สิไม่รู้ดิกิษาไม่ใช่ป่าวอุเซียนน่ะบริษัทมาไปวนแก่วนแก่อืมนะอุเซียนโนเจตสินิกูจิ่นหน่อมั้ยสู้ยิงအခြေခံဘလို့ကြည့်ရမယ်ဆိုတာကိုသင်ပေးတာဆိုလိုတာကတော့ရိတ်တာပေါင်းစုံကလာတဲ့ပုံပုံတွေကိုတရားစကျင့်ဖို့ဟာဘလို့ကြည့်ရမှာလဲဆိုတော့ရိတ်တာပေါင်းစုံဆိုတာအခြားခြားနည်းတွေပါလာတာအခြားခြားဓလိတွေပါလာတာပေါ့ဟိုသူကျင့်နေကြဓလိကျင့်ပါလာတယ်ဦးဇင်းတို့ဒီကကျင့်စဉ်နေကြတော့ဟိုတခြားသည်ဖြစ်နေအကြောင်းဦးဇင်းတို့ဒီကကျင့်စဉ်ကိုလိုက်ကျင့်ရမယ်ဆိုလို့ရှိရင်ဘယ်ရိတ်တာပဲလာလာတရားကျင့်တဲ့ယောဂီကိုတရားထောက်တဲ့ပုဂ္ဂိုလ်ကအခြေခံဘလို့စတင်ပေးရမယ်ဆိုတာကိုဟိုဒါမှတ်တမ်းလုပ်တာမှတ်တမ်းလို့ဒီမှတ်တမ်းရသွားရင်ဖြေလိုက်ရင်ဟိုယောဂီအသစ်တွေကိုပြလို့တတ်သွားပြီအဲ့တော့တခါကြီးတို့အခုအားလုံးပဲတမင်ခွေလေးပြီးတော့ကိုရိတ်တာမှာကိုတရားထိုင်တဲ့အတိုင်းခဏထိုင်နေတာသူလုံးကတော့ရှင်ပြဟိုမှာကျင့်တဲ့အတိုင်းကျင့်နေတာရှင်ပြဟိုမှာရှင်းတဲ့အတိုင်းခဏကျင့်တကယ်လို့တကယ်မလို့ဟိုမှာကျင့်တဲ့အတိုင်းကျင့်ကျင့်ကိုယ်အောင်လေးကျင့်ကိုယ်အောင်လေးကျင့်
ရပါလိမ့်ခဏပါလိမ့်တော့ဒီတိထားမင်းတခါကြီးရအခုထိုင်ခါဆန်းနေတယ်တင်ပါဟုတ်ပြီမင်းကလည်းသူတောင်းတာတခါကြီးကလည်းအဲ့လိုတောင်းတာရှင်မင်းကလည်းမောင်းလင်းချိန်ပြီးတော့တင်းထားတယ်မင်းကလည်းခါကိုမပီးတင်းထားတယ်တခါမကြီးကလည်းနည်းနည်းတင်းထားအခုကဲတရားမထိုင်တော့တာမန်နေတဲ့တိုင်းနေလေ။ဟောတော့ရခါချလိုက်။နော်။ဖြုတ်လိုက်တော့ရတယ်။တခါကြီးရတယ်အခုခါချလိုက်ပြီ။မင်းတခါကြီးရတယ်အခုခါလျှော့ချလိုက်။အဲ့လိုခါဆန့်လာတာ။ဟာတရားကျင့်တော့မယ်ဆိုရင်တရားမကျင့်ခင်ကတော့ဒီတိုင်းပဲ။တရားကျင့်တော့မယ်လေလဲဆိုတော့အင်းမေးပြင်ပြရနဲ့ဒီလိုခါဆန်းလိုက်ခေါ်တယ်ဟုတ်ပါဘူးအဲအဲ့တော့ဦးဇင်းတို့ရေးတာမှကြတော့ခါမဆန်းသူ့ဘာသူကိုပေါ့ဘူးအလကားဒီတာမန်နေတဲ့အတိုင်းကြီးပဲနေတာအဲ့တော့အခြားရေးတာကယောဂီတွေလာပြီဆိုရင်အခြားရေးတာရဲ့မူစနစ်အတိုင်းထိုင်နေရတာထိုင်နေအဲ့လိုကြိုင်ပြင်မှမြားတဲ့ခါကျတော့အဲ့ဒါဝတိဘောပါနေတာဒီကိုတော့ဆွန်းလုံးကပထမဆွန်းလုံးလေးလာရင်တော့မျက်နှာတွေရှုပ်ပြီးအတင်းရှူတာပေါ့။မောင်ရင်မောင်ကြောက်ကြတယ်။မျက်နှာတွေရှုပ်ပြီးအတင်းခါတယ်အဲ့လိုရှူတယ်ပေါ့။အရှင်ဘုရားတော့ဥဇောနာရှိရနေတာ။ငြိမ်းနေတယ်။အဲ့တော့ဥဇင်းတို့ဒီတရားထောက်တရားပြတော့မယ်ဆိုရင်ဘိဒါလဲလို့မေးတာ။ဒီဟိဒါစင်းနေကောက်အချာရိတ်တာလာလဲလူတွေဦးစင်းတို့ကတစုစုလိုက်တယ်။ဘိဒါမမှုန်မှုတဲ့လူတွေကဘာအချင်းမှမပါလာဘူး။အဲ့တော့သူကတစုစုလိုက်တယ်ဦးစင်းတို့။အဲ့တော့ဦးစင်းတို့ရှိမှတရားကျင့်တော့မယ်ဆိုရင်တခါကြီးတို့အခုဘာမှမလုပ်ခဲ့ဘူးပေါ့ကော။တာမန်နေတဲ့အတိုင်းပဲနေရ။ခါကိုရှော့ချဖို့လည်းမဟုတ်ဘူးဆန့်တင်ဖို့လည်းမဟုတ်ဘူး။ထိုင်ရမှာဒီဥဇုံကံရံပရိဒါယဆိုပြီးတော့ခန္ဓာကိုဖြောင်းပြောင်းမတ်မတ်ထိုင်ရမယ်ဆိုပြီးတော့ပါဠိကိုမြန်မာလိုပြန်လိုက်တဲ့အခါကျတော့ဖြောင်းပြီးတော့မတ်နေရမယ်အဲ့ဒီတိုင်းကိုတရားပြကြတယ်ဥစဉ်ချီကျတော့ဖြောင်းပြောင်းမှန်မှန်လို့ခေါ်တယ်ဖြောင်းတော့ဖြောင်းနေရမယ်ဒီလိုစောင်းနေတာလို့စိုက်နေတာလို့လန်နေတာလို့ဒီလိုကြီးကိုွေးနေတာလို့အဲ့လိုမရှိဘဲနဲ့ဒီလိုဖြောင်းပြောင်းဦးစင်းအခုထိုင်နေပေါ့ဦးစင်းအခုထိုင်တာဒီခါဆဆိုဒီလိုဆမ်းတယ်အခုမဆမ်းဘူးသူ့ဘာသူနေမြေတိုင်းနေအဲ့လိုနေမြေတိုင်းနေတော့ထိတံဝါပဏိဟိတံဝါဆိုတာတီမြေတိုင်းထားမြေတိုင်းဆိုတာငခုနေနေကြအတိုင်းလေးလို့ပြောတာငခုနေကြဆိုတခါကြီးတို့တရားမလုပ်ဘူးအခုအောက်တာမနေတဲ့အတိုင်းထိတံဝါပဏိအဲ့လိုနေရမှာအဲ့လိုဖြောင်းပြောင်းမတ်မတ်လို့ဖြစ်တဲ့အတွက်ကြောင့်မတ်ကိုအမှန်ဖြောင်းပြောင်းမှန်မှန်ဆိုတာစိုင်းတာလို့လန်တာလို့စိုက်တာလို့လိမ်ညာလို့မရှိဘဲနဲ့ဖြောင်းပြောင်းမှန်မှန်လို့ဒီလိုယူတာမှန်ပါပဲနော်ဒါရီကဥစဉ်တကယ်လို့ရှေ့ဆက်ကျင်လာတဲ့ခါကျတော့သိလာမှာပါအခုကတော့အခြေခံသဘောလေးမှာအဲ့တော့တရားထောက်မဲ့ပုဂ္ဂိုလ်ကြီးတရားစကျင့်တဲ့ယောဂီတွေကိုရှိတာကိုမေးတယ်ဆိုရင်နံပါတ်1အခုလိုအရင်တရားမယ်ခါကိုဆမ်းမထိုင်နဲ့ကိုယ့်ဘောက်ကိုကိုယ့်ဘောက်ကိုတာမန်နေတဲ့အတိုင်းလေးနေရမယ်ဟောဒါကိုပထမဆုံးတရားမယ်အဲ့တော့တရားမကျင့်ခင်မှာအလွတ်တန်းဦးဇင်းတို့တရားအာနာပါနကမ္မထံကိုသင်ပါအဲ့တော့အာနာပါနကမ္မထံသင်ကျင့်လို့မယ်ဆိုတော့ဦးဇင်းတို့ထိုင်နေအရိယဘုရားတော့ကိုကလက်ရှိချထားရင်ကိုင်းမယ်ဦးစင်းအနေနဲ့နော်အဲ့တော့ကိုစိတ်ကြဲကိုကလက်ရှိချထားမလားဒီအလဲလိုက်ထားမလားဒီလိုထားမလားဆိုတော့ခန္ဓာကိုယ်ပေါ်မှာမုန်တည်ပြီးတော့ကြွားတယ်အဲ့တော့လက်ချထားတဲ့ဥစ္စာကဒီလက်ချတဲ့ပုံမှာလဲခန္ဓာကိုယ်ကိုွေးခိုင်းတာမဟုတ်တဲ့ကိုဘကိုတာမန်နေတဲ့အခါမှာနေလို့တော်မဲ့လက်ထားတာမျိုးသင်ပြရအဲ့တော့ဒါအရိယဘုရားစတဲ့နေရ
ရှူဆိုင်ပြီဆိုလို့ရှိရင်ဦးဇင်းတို့ဒီအာနာပါနာရှူဆိုင်အဲ့လိုအာနာပါနာရှူဆိုင်တဲ့အခါမှာဒီလိုရင်ထိုးပြီးတော့မရှူပါဘူးအဲ့လိုရင်ထိုးပြီးတော့ရှင်းတော့ရင်ထိုးပြီးတော့မရှူပါဘူးနောက်ကဒီလိုလဲညွတ်ပဲ့ညွတ်ပဲ့နဲ့မရှူပါဘူးနှစ်ချက်ရှိပါတယ်ဟုတ်ဒီလိုရှင်းတော့ရင်ထိုးပြီးမရှူပါဘူးဒီလိုညွတ်ပဲ့ညွတ်ပဲ့နဲ့မရှူပါဘူးအရောကကြတော့မျက်နာတွေမျက်လုံးတွေနှာခေါင်းတွေပါးစပ်တွေလို့ညှိပ်ပြီးတော့ချုပ်ပြီးတော့ညှိပ်ပြီးတော့မရှူပါဘူး။ဒါမှကိုယ့်ဘာကိုဒါမှရှူတဲ့အတိုင်းမှန်ပါတယ်။ညှိချုပ်မရှူပါဘူး။သုံးချက်ပြောမယ်။ရှေ့တိုးနှောင်းရင်ရင်တိုးမရှူပါဘူး။ဒီလိုညှုတ်ပဲ့ညှုတ်ပဲ့နဲ့မရှူပါဘူး။မျက်နာကြီးကိုညှိချုပ်ပြီးတော့မရှူပါဘူး။ခါကိုလည်းခုနလိုငိုတိုင်းပဲနေရမယ်ရှူတော့မယ်ဆိုပြီးတော့ခါမဆန်းလက်ထားတဲ့ခါမှာလည်းတဲ့လက်ကြီးဒီလိုထောက်ပြီးတော့မရှူပါဘူးဟုတ်လားလက်ထောက်မရှူတော့တချို့ကျတော့ဒီလိုလဲရှူတယ်ဒလွယ်ဆောင်ကြီးအဲအဲ့လိုလဲရှူတယ်လူကြီးအဲ့လိုဆောင်းဆောင်းမရှူတယ်အဲ့လိုလဲမရှူပါဘူးပြီးတော့ဒီလိုဘောက်ဆက်ဘောက်ဆက်နဲ့အဲ့လိုလေခေါင်းကြီးခေါက်ဆက်ပေါက်ဆက်ပေါက်ဆက်လုပ်ပြီးတော့လေမရှူပါဘူးအဲ့တော့ရှင်းတော့ရင်ထိုးပြီးမရှူပါဘူးညွတ်ပဲ့ရှုမဲ့နဲ့မရှူပါဘူးမျက်နှာကိုညှိချုပ်ပြီးတော့မရှူပါဘူးပေါက်ဆက်ပေါက်ဆက်နဲ့မရှူပါဘူးတလွယ်ကောက်ရင်ထိုးပြီးတော့မရှူပါဘူးအဲ့တော့ဦးစင်းရှူတာကိုကြည့်လိုက်မယ်ပေါ့နောက်ဦးစင်းပြောသလိုရင်ထိုးတာလည်းမပါဘူးညှုတ်ပဲ့ညှုတ်ပဲ့လည်းမပါဘူးပေါက်ဆက်ပေါက်ဆက်လည်းမပါဘူးမျက်နှာကြီးညှိချုပ်ပြီးတော့ရှူတာလည်းမပါဘူးမှန်ပါရှူတဲ့စနေနော်မှန်ပါမှတ်မိလားမှန်ပါဟုတ်ပြီအဲ့ဒါကနောက်တစ်ခါရှူဆိုင်တဲ့နေရာမှာလေးကိုအဲ့လိုကြီးမရှူအောင်မှန်ပါအရှည်ကြီးရှူပြီးတော့ဆန်တုံးရထင်းတော့ငါပြစ်ချရဲ့အဲ့လိုကြီးပြစ်ချတာမရှိပါအဲ့တော့ဦးစင်းရှူပြမယ်အဲ့လိုရှူတော့ပြစ်ချတာမပါရှူပြီးပြစ်ချတာမပါအဲ့အဲ့လိုလဲမရှိပါဘူးတဲ့နောက်တစ်ခါရှူတဲ့နေရာမှာလေးကိုဝင်လေးကိုအရှိကြီးရှူပြီးတော့ထွက်လေမဟုတ်တော့တူတူလေးဝင်လေကြတော့အရှိကြီးရှူတယ်ထွက်ကြပြဆုံမဟုတ်တော့တူတူကြတော့အဲ့လိုဝင်လေကြတော့တူတူဟုတ်ပြီးတော့ထွက်လေကြတော့မဟုတ်တော့ဝင်လေကိုဝင်လေကြတော့ဆောင့်သွင်းပြီးတော့ထွက်လေကြတော့ဖြည်းဖြည်းမဟုတ်တယ်အဲ့တော့ဦးစင်းကုနာရှူပြမယ်ဝင်လေနဲ့ထွက်လေเนี่ยအပြင်းပြော့မှန်နေတယ်နော်ဖြည်းဖြည်းရှူသွင်းပြီးပြင်းပြင်းမောက်ထုတ်တာလည်းမပါဘူးပြင်းပြင်းရှူသွင်းပြီးဖြည်းဖြည်းရှူထိုက်တော့ရှူထုတ်တာလည်းမပါဘူးဝင်လေရဲ့အချိန်နှုန်းနဲ့ထွက်လေရဲ့အချိန်နှုန်းနဲ့တူပါအဲ့တော့တချို့ကြတော့လေဟုတစ်ချက်ချင်းဘိုက်ဝအောင်ယူပြီးတစ်ချက်ချင်းထုတ်အဲ့တော့ဦးစင်းတော့ယူကြတော့တဖြည်းဖြည်းဘိုက်ပြီးအောင်မယူပါဘူးရင်ဝါတော့ပင်ယူပြီးတော့ထုတ်ရအဲ့ဒါကိုယူပြမယ်ဘိုက်ပြီးအောင်လည်းယူရလည်းမဟုတ်ဘူးတိတ်တူလုံးလာလည်းမပါအဲ့တော့ဝင်လေရဲ့ပြေးဝင်လာတဲ့အချိန်နှုန်းနဲ့ပြေးထွက်သွားတဲ့အချိန်နှုန်းနဲ့တူညီရမယ်။မှန်ပါတယ်။ဝင်လေရဲ့ပြေးဝင်သွားတဲ့အချိန်တူနဲ့ပြေးထွက်သွားတဲ့အချိန်တူနဲ့လည်းတူညီရမယ်။မှန်ပါတယ်။တူကြကြတော့မြန်မြန်ရှူတယ်။အဲ့လိုရှူတူကြ။တူကြမြန်မြန်ရှူလိုက်။တူကြဖြည်းဖြည်းချင်းရှူလိုက်။တွားကြကြတော့ခါ
အဲ့လိုပြင်းပြင်းရှူပြီးတော့နောက်တော့တခါဖြည်းဖြည်းချင်းရှူရတယ်အဲ့လိုပြင်းပြင်းရှူလိုက်ပျော့ပျော့ရှူလိုက်ဖြည်းဖြည်းရှူလိုက်မြန်မြန်ရှူလိုက်အရှည်ကြီးရှူလိုက်တူတူလေးရှူလိုက်ဗိုက်ပြောင်းရှူလိုက်နဲ့အဲ့လိုမရှူပါဘူးအဲ့တော့ဦးစင်းရှူတဲ့နှုံးကြီးဝင်လေရဲ့ပြေးဝင်တဲ့အရှည်နှုံးနဲ့ထွက်လေရဲ့ပြေးဝင်နှုံးနဲ့အရှည်နှုံးနဲ့တူရမယ်ပြေးဝင်လာတဲ့လေရဲ့အရှိတူနဲ့ပြေးထွက်သွားတဲ့လေရဲ့အရှိတူနဲ့တူရမယ်ပထမရှူရှိုက်ဝင်လေထွက်လေပုံစံနဲ့နောက်ရှူတဲ့လေရဲ့ဝင်လေထွက်လေပုံစံနဲ့တူရမယ်အဲ့လိုရှေ့ရှူတဲ့လေရဲ့အပြင်ပြော့နဲ့နောက်ရှူတဲ့လေရဲ့အပြင်ပြော့နဲ့တူရမယ်နော်ရက်လိုက်တော့ကြရှူတယ်တော့ကြမရှူရရင်တော့ကြအဲ့လိုရှူတယ်တော့ကြရက်ရက်လိုက်ရှူလိုက်လည်းမလို့ပြင်းလိုက်ပြော့လိုက်လည်းမရှိပါဘူးရှည်လိုက်တူလိုက်လည်းမရှိပါဘူးနှေးလိုက်မြန်လိုက်လည်းမရှိပါဘူးဗိုက်ပြီးအောင်လည်းတဖြည်းဖြည်းမရှိပါဘူးခုနလိုဝင်လေဖြည်းဖြည်းဖြူပြီးထွက်လေပြင်းပြင်းရှူတာလည်းမဖြစ်ပါဘူးထွက်လေကိုပြင်းပြင်းရှူပြီးတော့ဝင်လေကိုဆောက်သွင်းတာလည်းမဖြစ်ပဲနဲ့အားလုံးကအရှည်တူမှန်မယ်အနှေးမြန်မှန်မယ်ဝင်လေထွက်လေအရှိန်မှန်မယ်ရက်လိုက်ရှူလိုက်နော်မပါပဲနဲ့ရှူသွားမယ်ပေါ့နော်ဦးစင်းရှူတာကိုကြည့်မယ်ပြောင်းလဲတာတွေ့လားတွေ့ပါဘူးဟုတ်ပြီနော်တအားကြီးလဲပြင်းပြင်းကြီးမရှူတဲ့ပင်မနေဖြေးဖြေးလေးရှူပြန်တော့လေတဲ့စိတ်ပြန့်လွင်မယ်ငိုက်မီးလွင်မယ်ตาจีปีมิชุยเลยเปิ่นบั้นพี่တော့မရှိနိုင်တော့เนาะไบပြီးအောင်မရှိဘဲနဲ့ယင်ဝလောက်တင်ပေါ့အဓိကလေးကိုရှူဆိုင်ပြီးတော့လေးဟာချောင်းချောင်းလေးဝင်ထွက်อ่ะยกันลุงนี่ချောင်းချောင်းပြေးနေတယ်လို့လေးอ่ะလည်းချောင်းချောင်းဝင်ထွက်ရမယ်အရှိတူမှန်မယ်အနေမြန်မှန်မယ်အပြင်းပြော့မှန်မယ်ဝင်လေးနဲ့ထွက်လေးအရှိန်လုံးတူမယ်မရက်ဖဲနဲ့တဖြောင်းနဲ့ရှူသွားမယ်ကဲယောဂီတို့ရှူသင်းဟောခါမဆန်းနဲ့ဟောပြီဒီတိုင်းလေးနေမယ်ဒါပဲလောဘဝညာဝဲလောဘတင်မယ်တင်ပြီးတော့ရှူကြည့်သမ်းရှူမယ်လေးပောင်းရှူမယ်နောက်ကတကမိုက်တည်းလေးပါနဲ့ဦးစင်းရှူတာနဲ့နားထောင်ပြီးတော့တူအောင်ရှူကြည့်အောင ရှူဆိုင်နဲ့နောက်ရှူဆိုင်နဲ့တူရမယ်ရောသွားလိုက်ပြင်းသွားလိုက်နှေးသွားလိုက်မြန်သွားလိုက်ရသွားလိုက်ရှူသွားလိုက်ဟုတ်ပြီဦးစင်းဆက်ရှူပြမယ်ဦးစင်းရှူတာနဲ့ကြားနေတော့တခြားတက်ကြပါစေThank you.
ီးရ134တက္ကကြီးရအရှုံနှုံနှေးတယ်နည်းနည်းလေးမြောင်ရှူလိုက်ဟုတ်ပြီခဏရလိမ့်မယ်အရှုခဏရလိမ့်ဟွဒါကစနစ်တူဩတက္ကကြီးကဘာကြတွေ့လားရလိုက်တဲ့ဆုံးမှာအဲခါကြရဲ့အဲအဲ့လိုမဖြစ်စရာအခုလိုခါကြတဲ့အတိုင်းလေးပဲယူသွားနော်တခါကြီးကဒါငကိုတိုင်းမလားတခုတိုင်းပဲအခါဆန့်နာတာမပေါ့မပေါ့ဟုတ်ပြီတခမကြီးကလည်းဒါငကိုတိုင်းမလားခါဆန့်နာတာမပေါ့အဲ့လိုယူရအဲ့လိုယူတဲ့အခါမှာဘင်းတို့ခန္ဓာကိုလက်မောင်းကြောတွေအကြောတွေတင်းပြီးတော့နောက်ကြောတွေနဲ့ဗိုက်ကြောရင်ကြောတွေနဲ့ချုပ်ပြီးတော့အဲ့လိုမျိုးရောဆလိုတာကတော့ပေါင်ကြောတွေဒူကောင်ကြောတွေလက်မောင်းကြောတွေနော်ဒီပခုံးကြောတွေနောက်ကြောဗိုက်ကြောတွေကိုနှလုံးအညာနေပြီးတော့ဒီလိုချုပ်လက်သီးဆုပ်တယ်ဆိုတာစိတ်ကနှလုံးရင်ကိုတင်းတော့မှဒီမှာတင်းသွားတာဒီကအကြောငါးချောင်းလုံးကိုတင်းလိုက်တာအခုလည်းဒီလိုပဲဒီခန္ဓာကိုပေါင်ကြောနောက်ကြောတွေပခုံးကြောတွေရင်ကြောဗိုက်ကြောတွေနောက်ကြောတွေကိုအကုန်လူညှိချုပ်ပြီးတော့မရှိပါဘူးနော်ဦးစင်းရှူတာကိုကြည့်မယ်ဘယ်အကြောကိုမှတင်းညှိချုပ်ထားတာမပါဘဲနဲ့ရှူတာပါဟုတ်ပြီနော်ဘယ်အကြောကိုမှတင်းညှိထားတာမပါဒီအကျော်ကြီးတွေတင်းထားတဲ့အတွက်ကြောင့်ဒီအကျော်တင်းရတာအားဆက်ရတာလည်းပြင်းမှန်းနေမှာခန္ဓာကိုယ်ကြီးကိုပင့်ထားတဲ့ကြောင့်ခန္ဓာကိုယ်ကြီးကိုပင့်ထားရတာလည်းပြင်းမှန်းနေမှာဟုတ်ပါဘူးစိတ်ကပြင်းမှန်းနေကိုလိုချင်တဲ့ဝင်နေထွက်လေရှိဘူးစိတ်ကမရောက်ခွင့်နဲ့နောက်ကညှိချုပ်ထားရတယ်ဓာကြီးပင့်ထားရတယ်ကြာကြာနေတော့လက်တစ်ချောင်းမြောက်ထားရင်ကြာကြာမြောက်နေမှာမြောက်နေမှာအဲဟုတ်ပြီအဲ့လိုဆိုဒီခန္ဓာကိုယ်ကြီးကြာကြာမြောက်ထားရင်ကြာတော့ပြင်းမှန်းလားကမ္မစောရီတလာအဲ့ဒါကြောင့်မလို့စိတ်နဲ့ရုပ်ကိုမညှိချုံနေဆိုတာအကျိုးတွေတင်းအောင်မလုပ်ခင်းနဲ့ကိုယ့်ဘာကိုတရားမထိုင်မင်းနဲ့အာဘိတာမဏီတဲ့အတိုင်းလေးပဲနေမယ်ထိုင်လို့အချိုးစားကြတာကိုကြည့်ပြီးတော့ရင်ဝါလေးနဲ့အာပြူပြီးတော့ရှူပါမယ်ဟုတ်ပြီနော်ကဲပြန်ရှူကြည့်ကြအောင်ခုနလိုရှူနှုန်းအဲခါလေးချထားမယ်ဒီတိုင်းရင်ဝါလေးနဲ့အာပြူရှူမယ်လေပေါင်းရှူပါအရှူဟိုကိုရှူတဲ့လေတံကိုနားကြာနေရင်ဝါကိုအပြုမယ်ဟုတ်ပြီခန္ဓာကိုအကျော်ကြီးညှိတာချုပ်တာမပါစေနဲ့ဟုတ်ပြီကိုရှူတဲ့လေတံကိုကြာမယ်ဝင်လေထွက်လေရတဖြောင်နဲ့အခြေတုံကြီးမယ်အနည်းမြန်ကြီးမယ်အပြင်းပြော့မှမယ်အဲဟုတ်ပြီကဲတော်ပြီလောက်ပြီဟောအခုတော့တခါကြီးကခါမဆမ်းမယ်နဲ့ရှူတတ်သွားပြီဟုတ်ပြီဟုတ်ပြီနော်အဲနောက်ဆုံးဦးစင်းတို့ဒီကာမဇောမကတ္တမဒီကာမဇောကောတေကံကြီးကြတော့လူလိမ့်ဆိုကာမဇောအဲ့ကာမဇောမှာတဏှာဒေါသပါလာအဲ့ဒါကိုမက္ကတ္တမအဲ့တကြောင့်ဓာကြီးဆောထားလို့တော့မက္ကုလူမရဓာရင်တော့တကကြီးတို့ကျင့်တာတွေ့လာတယ်အခုတော့ဥစဉ်တို့ဒီရှူဆိုင်တဲ့ဤစနစ်ကအခုဥစဉ်ပြတာပထမတော့ဒီလိုရှူဆိုင်လေးအထမရှိတော့နည်းနည်းမောသလိုကြက်သလိုဖြစ်တတ်တယ်ဒါပဲနဲ့မကြောက်နဲ့ရှူပါနော်တော့ပွင့်ပါဘာဖြစ်လို့လဲဆိုတော့တာမန်နေတဲ့အတိုင်းတွာလာနေတော့အဆုတ်ခန်းကလည်းလိုသလောက်ပဲသူဖွင့်တယ်လေးအခုတိုးရှူလိုက်တဲ့ခါကျတော့လေးများများကြီးတော့အဆုတ်ခန်းကမြုံတန်းကြီးမပွင့်တော့နည်းနည်းမောသလိုကျက်သလိုဖြစ်တယ်လူတယောက်ကတာမန်နေတဲ့အတိုင်းနေမြုံနဲ့ထပြီးကြီးပါမောတာတာမန်နေတော့လေးကလိုသလောက်လေးယူတော့အဆုတ်ခန်းကလောက်တယ်
都碰上了龙老龙。这阿比罗过阿比米去了雷亚，手看罗子老没碰着，没了。大比雷吉妈咪着，没没着。阿比说，你看那些楼上这个，他娃娃的要多少？六年养六平米。啊，你不然多少？你去这边的，哎，你那天家人多少？六平米多少？不过一看那那他娃娃呢？来陪俺多，面张的娃娃哦，看那比比比呀。啊，过来离路子老离大妈你咯，少看来路子老不难。阿拉个的帮帮着毛人路皮的，阿拉个乌镇路地带哦，社区过来干嘛？那个少看哩，那个来不难咯，没毛咯，没接到。乌镇路没那么叫到哪也啥。啊，过路休息的多叫，看那个对哩，来把比奥斯金慢慢呀。哎，那乌镇路的门那边叫着，在哪一样的啥节嘛？哎，在哪一嘛？古路，平生比我路线，农历门那叫着，我新苗路底下的街，我说苗古路的那么多了。他九零平生那个多叫，门那叫着，乌镇底下休息的耽误十干的碰不灵。哎，十耽误，过阿五十三么路，十耽误过哪五拉带家务，乌镇底下比他的生意古人，门路那边呢？休息多嘛？他说这个有真难医，人家讲真难医牙疾。还叫着老板，你叫着，这今那今冬季了了叫，那叫着不吃饭了，修路来搞完了。这个一路进入那一秒，多一秒要完，脑路来进入，还一直没迷路，没来听。阿拉把那就他心里面。还有休息在干嘛？屋里脱了哦。体结构昂比不的，我们脱离会昂比完。爸爸来说了，我这呢休息一下，慢点慢点说了，力量我会，记比较松呀。那另外体力个比较，原来那里边的爱路边的体力到体力嘛的，休息一下慢慢我所以力量变慢慢。哎呦，休息一下慢慢哈，我们脱离会昂比吧。哦，我们脱离啊。比稳的里面，比脱的里面，一边一表，一西一东，一南一面，阿里帮丽江我记比较，这地差比较，我们脱离丽江，这地差比较休息多，好不啦？哎，阿拉是台湾的。那种啊。yogi titi gu anabana chikan lejena tenanda bomyu ne namuna shubya laita ba ailu shubya bilu shin siyaga dicha shubya bilu shin patama dung 2 minit 4 minit 5 minit lao seka shudan ne dakha bian poin miro ma bian lejena ba me सगा शुगाने गामने लो शुशाय मुसने जामा नो तो फै ब्याउमी रो फै लाई लुतेटी गु तिनन मीवा आइ लु तिनन मी दे निया मा सिया गा तबे गु तया ब्या बी सुलु शिन शुशाय दे नी सने गा अची गान जा रे तो जों नी सने म जा म छिन दी तबे गु那木塔修起来到门老板呢？修起来包括 video 拍片、拍台也买、台也买，生意没家包括地产、电表也买。现在也生意家包括嘞，修起来生意，当然家包括嘞，那木塔家包括嘞，地产家嘛大也买。修起来，阿卡嘛，时间咯。因为地少帮路，阿拉哩个地地恰恰，啊，七公四十年没家家昂，要给拿来昂，地地恰恰怎样没？老没变没老过，没老米过，看那个人头比较，休息站没八步，内里面嘞人来卡来，人那一上来，阿里路没皮水过。地高了，谁能有股？我看你老家里、人家里、外家里，
ပေါင်းကျော်တွေတင်းပြီးတော့နှိရှူတာမဖြစ်စေဘူးဆရာရှူပြသလိုစပွဲပေါ်တင်ရတဲ့ကောဘရုပ်လိုခန္ဓာအင်းကိုပဂရိအချိုးစားတိုင်းထားပြီးတော့ရင်ဝါလေးတွေဖွင့်ပြီးတော့လေချောင်းချောင်ချောင်နဲ့လေလွတ်လွတ်လပ်လပ်ရှူတတ်ဖို့အဲဒီလိုဆရာလိုချင်တဲ့ပုံစံကိုတပည့်ကိုမကြကြအောင်ပထမဏိဒန်းကြမှာနေဟိုကတေချာသင်ပါလူသစ်ရောက်လာပြီဆိုရင်ကိုယ်ရှိလာတဲ့တရားဝင်မဲ့ယောဂီအသစ်ကိုအချင်းသေးပြီးတော့မနေပါနဲ့ပညာတတ်တဲ့ပုဂ္ဂိုလ်ကြီးလဲပါလာသလိုရိဒါပေါင်းစုံကျင့်မှုတဲ့ပုဂ္ဂိုလ်ကြီးလဲပါတယ်တွေးတူဆန်းကျင်တဲ့သဘောနဲ့လာတာတွေလဲပါမယ်ဘလို့ပဲလာလာကိုယ့်အလုပ်ကိုကိုယ်သေးချာပြောပြရမယ်လေ့ကျင့်နေတဲ့ယောဂီတယောက်အသိဝင်လာတဲ့ဆိုရင်အသိဝင်လာတဲ့ယောဂီကိုတန်းပြီးတော့မထိုင်ခိုင်းရဘူးယောဂီကိုမေးရမယ်ဒါဦးဇင်းတို့ဒီအဖွဲ့ဘက်ဖွဲ့ငယ်ကျူရင်လေ့ကျင့်စကံဆိုတာကျူရင်လေ့ကျင့်မှုအာနာပါနပိုင်းလေ့ကျင့်မှုတမင်တကာဖွဲ့ထားတဲ့အဖွဲ့ဖြစ်တယ်အဲဒါကြောင့်မလို့ဘယ်ယောဂီလာလာဒီသေငွေရိတ်တာတက်ပွဲမှ30နှစ်နီးစနစ်ကအာနာပါနအခြေခံလေ့ကျင့်ပြီးတဲ့ရိတ်တာဝေးလीဖြစ်ပါတယ်ရုပ်တည်နာနေမဲ့ညာနေပုံညာနေရဖို့အတွက်ပြတဲ့နေရာမဟုတ်ပါဘူးဆိုတာရှင်းပြမယ်။လာတဲ့ယောဂီကိုလည်းဘိသာတွေမှာအထုတ်ခဲ့ဘူးလဲဆိုတာကိုလည်းလေ့လာရမယ်။လေ့လာပြီးလို့ရှိရင်အာနာပါနရှူရှိုက်တာကိုသီးသန့်တစ်ယောက်လာလဲတစ်ယောက်ကိုသီးသန့်နှစ်ယောက်လာလဲနှစ်ယောက်ကိုသီးသန့်ရှူရှိုက်မှုနေစနစ်ကိုမတင်ကြပြီးပဲနဲ့တန်းပြီးတော့မထိုင်ခိုင်းပါနဲ့။တကယ်ရမေးလာလို့ရှိရင်အဲဒီဒါကတိုက်ခွဲမှ30နှစ်ဌာနမှာတရားစခန်းဝင်တဲ့အခါမှာချောမွေ့လွယ်ကူဖို့ကြိုတင်ပြီးတော့ပြင်ဆင်ပြီးတဲ့ရိဒါခွဲတွေဖြစ်ပါတယ်ဆိုတာရှင်းပြပါရွေချက်ကတော့ခန္ဓာရဲ့ဓာလီဘာဖောက်ပြန်လာတဲ့အခါမှာဒီမခဏ်ရင်တဲ့ဒေါသစိတ်ဆင်းရဲတဲ့စိတ်ရုန်းကန်ရင်တဲ့ပြင်းတဲ့စိတ်တွေအရာတွေကိုသိမ်းစည်းတဲ့အခြေခံကျင့်စဉ်မှာအရာကိုရှင်းပြရမယ်အရာကြောင့်မလို့သင်တန်းပေးတဲ့တရားတော်တို့သည်ယောဂီကိုအာနာပြီးတော့မပြောရဲမဆိုရဲမပြင်းရဲမဖြစ်ပါစေနဲ့မိမိတို့ရဲ့ကျင့်စဉ်ဤစနစ်ကိုလိုချင်လို့လာရင်ကိုယ့်ရှိရာဤစနစ်အတိုင်းမကျင့်ရင်လက်မခံပါနဲ့ဥမာတချို့ကဖြည်းဖြည်းလေးပဲရှူကျင်ပါလေကိုယ်ဤသာလာပြီးသူ့ဘောက်သူဖြည်းဖြည်းလေးရှူနေအောင်လက်မခံပါနဲ့ဒီကရှူဆိုင်တဲ့ဤစနစ်ကိုသင်ကြားတာကိုလက်မခံရင်အဲ့ဒီပုဂ္ဂိုလ်မျိုးတို့သင်တန်းမှမခေါ်ပါနဲ့ကိုယ်ရှိလာတဲ့ယောဂီကကိုလိုချင်တဲ့ပုံစံကိုယ်ရှိရဤစနစ်အတိုင်းလိုင်းနာကျင့်ကြံမှုမရှိဘူးဆိုရင်အဲ့ဒီယောဂီကိုလက်မခံနဲ့အဲ့ဒါကြောင့်မလို့တရားထောက်တဲ့ဣဒ္ဓကွဲအဲ့ဒီပုဂ္ဂိုလ်ကြီးယောဂီကိုပြုရရမယ်ပြင်ရရမယ်လိုအပ်တာကိုသင်ပေးရရမယ်ရှူဆိုင်မှုမှားနေတယ်ဆိုရင်မှားနေတဲ့မှားတာကိုပြင်ပေးရမယ်သူ့ကိုသဘောပေါက်အောင်လည်းပြောရမယ်လိုအပ်ချက်ရှိရင်လည်းလိုအပ်တာကိုလိုအပ်သလိုဖြည့်ဆည်းပေးရမယ်လွဲနေတာလို့မြင်ရင်လွဲနေတာကိုတည့်ရမယ်ရှူဆိုင်တာမှားနေသလားနှေးလွန်းသလားမြန်လွန်းသလားလေချောင်းချောင်းချောင်းရှူတတ်ရဲ့လားမငင်းချုပ်ဖဲနဲ့ရှူတာပန်းရဲ့လားရင်းတို့ခါရမ်းပြီးမရှူဖဲနဲ့ဖြောင်းပြောင်းမမှန်ကလေးရှူတာဟုတ်ရဲ့လားရက်လိုက်ရှူလိုက်နှေးလိုက်မြန်လိုက်ဖြစ်နေတာကိုအရာကိုယောဂီကိုလက်မခံပါနဲ့ပြင်းလိုက်ပြောလိုက်ကြမ်းလိုက်နုလိုက်လှုပ်ချင်တယ်လို့လှုပ်နေတာကိုအဲလိုအပ်လို့ရှိရင်ဗီဒီယိုရိုက်ပြီးတော့ထားပြီးရင်အဲဒီယောဂီကိုယောဂီဒီရိုက်นิสนิกะยัดเลชุเลไม่ลောออราโกโยคียะยัดเลชุเลลงนี่เถะณีลิเมียนเลไม่ลောออราโกโยคียะณีลิเมียนเลลงนี่เถะปีนเลเปาะเลไม่ชูออราโก
ယောဂီကပြင်းပြင်းရွှေလေးပြျော့ပြော့ရွှေလေးလုပ်နေတယ်။အဲ့တော့ယောဂီဒီစခန်းမှာလာပြီးလေ့ကျင့်ရင်ဒီကနည်းစနစ်ကိုနားလည်အောင်ကြိုးစားပါ။လိုက်နိုင်အောင်ကြိုးစားပါ။အကယ်၍လာကျင့်တဲ့ယောဂီဟာသွေးတို့များတာတွေစီကြိုများတာတို့နှလုံးခုန်များတာတို့ပန်းနာရင်ချက်ရှိတာတို့အားအရည်လည်းစစ်ပါ။စစ်ပြီးလို့ရှိရင်ကျမကြီးကောင်းမှလည်းလက်ခံပါအဲ့တော့ယောဂီတို့ကိုအဖွဲ့ဝဲဖွဲ့ငယ်ပေးထားတယ်ဆိုတာကျူရင်လေးကျင့်တဲ့အာနာပါနအခြေခံကျင့်စဉ်အတွက်ကျူရင်လေးကျင့်တဲ့အဖွဲ့ဖြစ်တဲ့အတွက်ကြောင့်အာနာပါနကျင့်စဉ်စနစ်တကျမကြကြအောင်စနစ်ထဲဝင်အောင်အခြေခံလေးကျင့်နိုင်အောင်ယောဂီကိုသင်ကြားပေးပါ